မင်္ဂလာပါရှင်အော်တိုဘားလ23ရက်နေ့ညနေပိုင်းမှာရရှိထားတဲ့မော်လီဝတ်တာအချိန်လေးတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်မယွန်ရက်ဒီပါရှင်ဒီကနေ့ညနေပိုင်းမှာရရှိထားတဲ့ဂျိုရုတိန်ဘုံကြည့်ရဲ့ခါမှာတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောတောင်ပိုင်းမှာတိမ်အသင်းအတင်းဖြစ်ထွန်းနေပြီးတော့ကြံမင်္ဂလာပင်လယ်ရောမှာတိမ်အနေငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်မြန်မာနိုင်ငံပေါ်မှာကတော့တောင်ပိုင်းဒေသတွေမှာတိမ်အသင်းအတင်းဖြစ်ထွန်းနေပြီးတော့ကြံဒေသတွေမှာကတော့တိမ်အနေငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ရှင်ဆလဘီလီတိုက်ခိုက်နိုင်မှုခံမှန်းချက်တွေနည်းနည်းကတော့ရခိုင်ကမ်းရိုးတန်းမှာတနအာရီကို6မိုင်ကနေ10မိုင်မြို့ဝကျွန်းမော်မွန်နဲ့တနင်္လာကမ်းရိုးတန်းတစ်လျှောက်မှာတနအာရီကို10မိုင်ကနေ12မိုင်နှုန်းတိုက်ခိုက်နေပါတယ်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မနှက်ဖန်အတွက်ခံမှန်းချက်တွေကတော့စစ်တွေမကွေးပသိမ်ပဲခူးရန်ကုန်မော်မြိုင်ဖအန်တဝဲစတဲ့တောင်ပိုင်းဒေသအလုံးကြီးပေါ့မှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်တောင်ပိုင်းဒေသအလုံးကြီးပေါ့မှာနေရာကျကျရနေနေရာဆစ်ဆိတ်မိုးရွာတော့နိုင်တယ်လို့ခံမှန်းထားပါတယ်ရှင်ဆလဘီယောမြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခမန်းချက်တရတော့ဟာခါမုံရွမြတီနာမန္တလေးလာရှိုးတောင်ကြီးဟဲဟိုကျိုင်းတုံလိုက်တော့စတဲ့မြောက်ပိုင်းဒေသအားလုံးမှာလည်းမိုးချော်ဖို့အလားအလာရှိနေပါတယ်။မုံရွမှာနေရာကွက်ကြားကျန်နေတာတွေမှာတော့နေရာကျကျရနေနေရာဆစ်ဆိတ်မိုးရွာတော်နိုင်တယ်လို့ခမန်းထားပါတယ်ရှင်။မိုးအေချိန်ခမန်းချက်တွေနည်းနည်းကတော့မြန်မာတိုင်းနိုင်ငံလုံးကြီးပါမှာမိုးအေချိန်တွေက20မီလီမီတာကနေ60မီလီမီတာလောက်ရှာတော်နိုင်တယ်လို့ခမန်းထားပါတယ်။ဆလဘီယောနေပူချိန်ခမန်းချက်တွေနည်းနည်းကတော့ချင်းပြည်နဲ့ရှမ်းပြည်နယ်တောင်ပိုင်းမှာ23ဒီဂရီစင်နီဂရိတ်ကနေ28ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာ29ဒီဂရီစင်နီဂရိတ်ကနေ35ဒီဂရီစင်နီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်။မြန်မာပင်လယ်ပြင်ခမန်းချက်တွေကတော့မြန်မာကန်ယူရန်တခြားနယ်ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအနည်းငယ်သာရှိနိုင်ပါတယ်။လှိုင်းမြင့်နေကတော့တပိယနေ2ပေလောက်သာရှိနိုင်တယ်လို့ခန့်မှန်းထားပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်9ရက်စာခမန်းချက်တွေကတော့လာမယ့်9ရက်လုံးမန္တလေးမှာမိုးကြွားဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးအပူချိန်ကတော့35ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နီးတဲ့ခမန်းချက်ကတော့အင်္ဂါနေ့မှာအများအားဖြင့်တာယာနိုင်ပြီးတော့ကြံနေရက်ဒီမှာတော့မိုးကြွားဖို့အလားအလာရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေပြောင်းနဲ့ညီတွဲခမန်းချက်ကလည်းလာမယ့်9ရက်လုံးမှာနေပြောင်းမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးအပူချိန်ကတော့38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။